လပိုင်ကတရားဝင်ဝယ်ယူထားတဲ့ဇာတ်ကားကိုကြည့်ပြီးတော့ဗမာမှုပြုထားတဲ့သဘောပါအပိုင်းအနေနဲ့ကတော့88ပိုင်းပါနော်ရက်ကူးတဲ့ကြာချိန်ကအားလုံးစရိုက်တဲ့အချိန်နဲ့ကျွန်တော်ပြီးတဲ့အချိန်ကိုတွက်လိုက်လို့ရှိရင်တော့3နှစ်နီးပါးတော့ရိုက်ခဲ့ရပါတယ်။ဒါပေမဲ့တခုတော့ရှိရင်မုံမေးရဲ့တရုတ်ဆောင်မှုကဏ္ဍကိုတော့လုံးဝမပြတ်ပြောင်းလုပ်တယ်။နောက်ပိုင်းကတော့ဇက်ကတော့ twist လေးလုပ်ထားတာတော်တော်ကောင်းပါတယ်ပြေးတိုက်ကြိတ်မယ်လို့ယုံကြည်ပါတယ်။ချစ်လာသောဇကာချစ်လာသောဒီဆီရီလေးမှာပေါ့နော်ဒီတော့ဒေါက်တာမြတ်ဒုက္ခမောင်နှလုံးခွဲစိတ်ထုခုဆရာဝန်ကြီးနေရာနေတို့ဆောင်တော့ပါမဲအရင်ပြင်းနေတကယ်ခွဲစိတ်ထုခုဆရာဝန်ကြီးပေါ့နော်ဟိုစေယုံသူနဲ့သူစေယုံကိုစေယုံအပြိုင်ဆိုင်အကောင်းဆုံးဖြစ်အောင်ကြိုးစားမယ်ပညာမာနအရာလည်းအရန်မာနကြီးတယ်သမီးကိုလည်းအတန်ပေါ့နော်ဟိုအုတ်ချုံမှုပြင်းပြရတယ်ပေါ့နော်အဲ့နေရာလေးဆိုတော့သမီးနဲ့တဲလားဆိုတော့မတဲဘူးနောက်ပိုင်းကတော့ဇက်ကတော့ twist လေးလုပ်ထားတာတော်တော်ကောင်းပါတယ်ပြေးတိုက်ကြိတ်မယ်လို့ယုံကြည်ပါတယ်တသက်အဲ့ဒီစိတ်မှာအလုပ်လုပ်မမီးတိတ်ခါကြသွားလဲတသက်မတက်နိုင်အောင်တသက်ကတဲဒုက္ခမောင်ရဒုက္ခမောင်မဟုတ်ဘူးမိငွေတော်ရဒုက္ခမောင်ရဲ့တမီးအုံနောက်နဲ့အာယုံကျော်အထူးကဒေါက်တာတဲဒုက္ခမောင်ဒီနဲ့ပါဝင်ပြီးတော့သိဆောင်ထားပါရှင်ဖိလစ်ပိုင်ကတရားဝင်ဝယ်ယူထားတဲ့စက်ညွန်ကိုဟိုစက်ညွန်မဟုတ်ဇက်ကားကိုကြည့်ပြီးတော့ဗမာမှုပြုထားတဲ့သဘောပါတကယ်တော့ဇက်လန်းတစ်ခုကိုပဲယူတာပါဒီဘက်ကဘာကိုထပ်ပြီးတော့မပို့ပြီးတော့ဟို highlight လုပ်လဲဆိုတော့ဟိုမိသားစုပေါ့မိသားစုချစ်ချင်းကိုပို့ပြီးတော့ highlight လုပ်ပြီးတော့ရိုက်ထားတာဖြစ်ပါတယ်အပိုင်းအနေနဲ့ကတော့88ပိုင်းပါနော်ရက်ကူးတဲ့ကြာချိန်ကအားလုံးစရိုက်တဲ့အချိန်နဲ့ကျွန်တော်ပြီးတဲ့အချိန်ကိုတွက်လိုက်လို့ရှိရင်တော့3နှစ်နီးပါးတော့ရိုက်ခဲ့ရတယ်။3နှစ်ကျော်ကျော်လာပေါ့။3နှစ်ကျော်ကျော်လာရိုက်ခဲ့ရတယ်။အဲ3နှစ်ကျော်ကျော်ဆိုတော့တောက်လျှောက်ရိုက်နေရတော့မဟုတ်ဘူးပေါ့။နားလိုက်ရိုက်လိုက်အဲ့လိုမျိုးဆိုတော့ကျွန်တော်ဂျာမဖြစ်သွားတယ်။အဲ့ဒါကိုဗစ်ကတခြားခါကြာကိစ္စရောနေဆိုတော့နားလိုက်ရိုက်လိုက်နားလိုက်ရိုက်လိုက်ဆိုတော့အချိန်အားဖြစ်တော့ကျွန်တော်3နှစ်ကျော်ကျော်လောက်ပြီးလိုက်ရပါတယ်။ဆိုအားလုံးပြန်တွက်လို့ကျွန်တော်တို့ online တက်တယ်ဆိုလို့ရှိရင်တော့4နှစ်ပေါ့ခင်ဗျာ။ဟုတ်ကဲ့။ရိုက်တာကျင်းတဲ့တူတော့အကောင်းဆုံးပြုဆောင်ထားပါတယ်ကြည့်ရှုအားပေးပါဦးခင်ဗျာကျွန်တော်ကိုခေါ်တော့ว่าဆိုလို့ရှိရင်ကျွန်တော်ကအဲနည်းနည်းပဲပေါ့เนาะ character အဖြစ်တအားအကြီးမဟုတ်ဘူးပါမဲ့စင်းနေပြောရမယ်ဆိုလို့ရှိရင်တော့စင်းအကြီးတော့နည်းတယ်ဒါပေမဲ့ on scene ပေါ်ရောက်တော့မှကျွန်တော်ကဒီခြေတင်တာကိုလိုက်လုံနိုင်တယ်အဒီခြေကသဘောကျတယ်ဆိုပြီးတော့မှကျွန်တော်တို့ကဇက်ကွက်တွေစင်းစေအများကြီးတိုးလာတဲ့ကားလို့ပြောလို့ရပါတယ်ခင်ဗျာဒီအားကြောင့်တော့မြို့သူတို့ရုံဘက်ကနေပြီးတော့ရိုက်ကူးတာပေါ့เนาะရိုက်ကူးတဲ့ချိန်ဆိုလို့ရှိရင်လည်းနှစ်နှစ်ကျော်လောက်ရှိတယ်လို့မြို့သူတို့ကသိတယ်ပေါ့เนาะပြီးတော့မြို့သူကကြာတော့အဲ series ဆိုရင်အခုဆိုမရိုက်ဖြစ်တာလည်းနည်းနည်းကြာနေပြီဆိုတော့မရင်မောင်ကကိုယ့်ရဲ့ senior မလည်းဖြစ်တယ်အရင်တုပ်ဆောင်လည်းကောင်းတယ်ဆိုတော့မရဲ့ဖွဲလေးကိုလာပြီးတော့ဝန်းရံပေးနေကွန်ပျူပေးတာပါရှင့်ရမြင်ရမတ်နေဒီကလေးကရောင်းကပြမယ်တော်တော်ကြီးရဲ့ယူရတယ်ကိုဗစ်မတိုင်မီတည်းဆို3နှစ်ကြီးပါကြာသွားတာပေါ့နော်ဆိုတော့လေအထူးဖြစ်တော့တေးဥဆောင်မှုတွေကွန်တီနျူတီမကိုက်မှာအဝိစားမကိုက်မှာအခုဝိစားကိုတည်ချက်မှတ်ကြအဝိစားတွေဖဏတ်တွေဆိုရင်အကြိုင်းလိုက်အကြာကြီးပြန်ဆောင်းလိုက်ရရိုက်လိုက်အကြာကြီးပြန်ဆောင်းရအီးတွေဆိုရင်ပြန်ထုတ်ချော်အောင်လို့ရနေဖဏတ်တွေဆိုလဲကွာလို့ကွာကွဲလို့ကွဲဒါပေမဲ့တခုတော့ရှိရမမရဲ့တေးဥဆောင်မှုကဏ္ဍကိုတော့လုံးဝမပြတ်ပြောင်းလုပ်တယ်ဒီကားကြတော့မမရအချိန်များကြီးကြအောင်ရိုက်ရတယ် location တွေလည်းပင်းတရားမှာလည်းတွားရိုက်ရတယ်ရန်ကုန်မှာလည်းရိုက်ရတယ်ဒဲဆိုတော့လူကဟိုဝါရဲစင်ဖောင်းတဲ့စင်လို့တအားဖောင်းတယ်အဲ့လိုဖြစ်နေရပါတော့ပိနေစင်ဆိုလို့တိတ်မရှိဘူးအဲ့လိုဖြစ်နေရပါတော့ကျတော့အဲ့လိုဒီအဲ့လိုအချိန်ကြာကြီး5 6လလောက်နားလိုက်ပြီးမှပြန်ရိုက်လိုက်အဲ့လိုမျိုးဆိုတော့ဒီ character ကိုတော့အကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ရိုက်ကူးထားပါတယ်အတခါကျအရှိမ heavy scene ကိုဒီဇလန်းဆဆဟိုစရိုက်တဲ့အချိန်မှာတဲလိုက်တယ်အဲ့ဇလန်းမှာ heavy တွေရဲ့ပြီးတော့နောက်မှတခြားဆင်းလေးတွေပြန်ရရအဲ့လိုမျိုးအများကြီးရှိပါတယ်ဆိုတော့ဒါပေမဲ့ညီမတို့တက်နိုင်ဆုံးတော့အခက်ခဲတွေအများကြီးကြားတဲ့ကနေပြီးတော့ညီမတို့အကောင်းဆုံးတစ်ခွက်သားလုံးအတူတူအကောင်းဆုံးစ조사ထားပါတယ်ဟုတ်တကယ်တမ်းတော့ဒီဇကာလေးရဟိုရိုက်ရက်ကလည်းရမ်းရှိတာတယ်ရိုက်ရက်ရှိတာဆိုတော့ဂျာကနားရတာ၄နှစ်ဖြစ်သွားတယ်အခုချိန်အထိဆိုရင်အဲ့တော့ချိန်ထဲမှာမောင်တကယ်စိတ်ရှည်လက်ရှည်နဲ့လက်တွဲပြီးတော့လှုပ်လှုပ်ခဲ့တဲ့လူတွေအားလုံးရဲ့ကြိုးပမ်းအားထုတ်မှုကြောင့်ဇကာကောင်းလေးတကားဖြစ်လာတယ်လို့ယူဆရတယ်သူတို့အားလုံးလည်းကျေးဇူးတင်ပါတယ်အဲ့ရဲ့အသီးပွင့်ကိုလည်းပြိတ္တကြီးကခံစားပေးပါအားပေးပါကြည့်ရှုပေးပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ဖေဖေဒီလောကတီလေးထဲမှာ
ဖဖေနဲ့မေမေနဲ့တဲတုံလေးရဲ့ပုံလေးပါတယ်နော်ကလေးတယောက်ဆောင်လေးတွေကအရှမ်းတော်တယ်တကယ်ဟိုဒီဟိုတဲတုံလေးနေရာတယောက်ဆောင်တဲ့မြမူးဝတီကျော်ဆိုလို့ရှိရင်သူရမ်းတော်တယ်နောက်ဟိုအလုတ်ကိုလည်းသူကလူကြီးလေးတယောက်လိုလေးလေးဆဆလေးလုပ်တယ်ပြောစကားလေးလည်းနားထောင်တယ်ဆိုတော့ရမ်းချဖို့ကောင်းပါတယ်နောက်ဟိုဖုတီလေးရောပဲကလေးတွေကရမ်းချဖို့ကောင်းတယ်ကြိုးလဲကြိုးစားကြပါရဲ့ဟုတ်တော့ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ရဲ့ဒီချစ်လာစွာသောရုပ်တံဇလံတွေက MRD 4မှာအပတ်စဉ်တနင်္လာနေ့တောက်ကြည9နာရီမှာအာစက်တင်ဘာလ19ရက်နေ့ရက်နေ့စတင်ပြီးတော့ပြသတော့မှာဖြစ်ပါတယ်အဲ့ခါကျတော့ကျွန်တော်တို့အများကြီးချစ်ခင်ပေးပါဝန်းရံပေးပါအားပေးပါအောင်လို့ပြောချင်ပါတယ်ခင်ဗျာလူသားဆန်လိုက်ပါတင်ချစ်စ်ဒရီမာပါ